ပရိသတ်တို့အားလုံးမင်္ဂလာပါ MCB Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဇမောရီရဲ့ Channel ကနေလေမှုဆိုင်ရာကျန်းမာရေးဗဟုသုတများနဲ့အထွေထွေကျန်းမာရေးဗဟုသုတများကိုအမြဲတမ်းတင်ဆက်ပေးနေတာဖြစ်လို့ဇမောရီရဲ့ Channel လေးကို Like ခံ Subscribe လေးလုပ်ထားပြီးဖို့မြတ်တာရက်ခံကြပါတယ်လေဆက်ဆံမောမိန်ကလေးတွေကြိုက်အောင်ဆိုပြီးခေါ်လီထည့်ခြင်းနဲ့ကြီးစီထိုးခြင်းအကြောင်းတင်ဆက်ပေးစင်ပါတယ်အဲဒီကြောင့်မပြောခင်အားလုံးသိထားဖို့အယိုးကျိုးပြီးနောက်ဘာရီစားရမလဲအရင်လေ့လာကြရအောင်အဲ့တော့ပြီးမှပဲမိန်ကလေးတွေကြိုက်အောင်ဆိုပြီးဂေါလီထည့်ခြင်းနဲ့ကြီးစီထိုးခြင်းအကြောင်းတင်ဆက်ပေးမှာပါနော်အယိုးကျိုးပြီးနောက်ဘာရီစားရမလဲအရင်လေ့လာကြရအောင်အယိုးကျိုးတဲ့အခါမှာအယိုးပြန်ဆက်ဖို့အတွက်ကျန်းမာပြီးအာဟာရပြည့်ဝစွာစားတောက်ဖို့လိုအပ်ပါတယ်ဆရာဝန်မညွှန်ရင်အားစည်းတွေကတောက်ဖို့မလိုအပ်ပါဘူးစီးရီထက်အစားအစာကရတဲ့အာဟာရဓာတ်ကပုံမကောင်းမှာပါတယ်ပရိုတင်းအယိုးဖွဲ့စည်းပုံရဲ့တဝက်လောက်ကပရိုတင်းနဲ့ပြုလုပ်ထားတာပါပြီးတော့ခန္ဓာကိုယ်ကကယ်လ်ဆီယမ်ကိုအသုံးပြုနိုင်ဖို့ပရိုတင်းကကူညီပါတယ်ပရိုတင်းပါဝင်တဲ့အစာတောက်အသားငါးနှုတ်ဒိန်ချင်ပဲကယ်လ်ဆီယမ်အယိုးကိုတန်မာစေပြီးအယိုးမြန်မြန်ဆက်စီပါတယ်ဖြည့်စွက်စိတ်တောက်ဖို့လိုအပ်ရင်ဆီယောင်းဝင်ကညွှန်ကြားပါလိမ့်မယ်ကယ်လ်ဆီယမ်ပါဝင်တဲ့အစာတောက်နှုတ်ဒိန်ချင်ပန်းခေါ်ပြီးစိမ်ကြိုင်လန့်ပဲဗီတာမင် D ခန္ဓာကိုယ်ကကယ်လ်ဆီယမ်ကိုအသုံးပြုနိုင်ဖို့အယိုးကိုတတ်တူးတက်တွေနဲ့တည်ဆောက်ဖို့ဗီတာမင် D ကအကူအညီပါတယ်။နေရောင်ခြည်ကနေလည်းဗီတာမင် D ကိုရရှိနိုင်ပါတယ်။ဗီတာမင် D ပါဝင်တဲ့အစာတောက်၊ချက်ဥ၊ချက်ဥအနည်း၊ဆယ်မွန်က၊စာဒင်ကအသေးဗီတာမင် C ကောလာဂျင်ကအယိုးတည်ဆောက်ရမှာအရေးပါတဲ့ပရိုတင်းတစ်မျိုးပါ။ဗီတာမင် C ကကောလာဂျင်ထွက်အောင်ကူညီပေးလာကြောင်းအယိုးမြန်မြန်ဆက်စီပါတယ်။ဗီတာမင်စီပါတဲ့အစာတောက်ရှောက်အနွယ်ဝင်အသီးများကီဝီခရမ်းချန်တီအစိမ်းရောင်ဟင်းသီးဟင်းရွက်တန်တက်တန်တက်ချိုးတင်ပြီးသွေးရောင်းနေတဲ့အခါကျန်းမာတဲ့သွေးနီဦးနေသွားပါတယ်အဲဒီခါအယိုးဆက်ဖို့ကြံ့ကြာနိုင်ပါတယ်နောက်ပြီးခန္ဓာကိုယ်ကကောလာဂျင်ထုတ်ရမှာတန်တက်ကကူညီပါတယ်တန်တက်ပါဝင်တဲ့အစာတောက်အနီရောင်အသားချက်ဥတက်သီးချောက်အစိမ်းရောင်အသီးရွက်ပိုတက်ဆီယမ်ခန္ဓာကိုယ်ကကယ်လ်ဆီယမ်အဆုံးရှုံးဖို့ပိုတက်ဆီယမ်ကိုလိုအပ်ပါတယ်။ပိုတက်ဆီယမ်ပါတဲ့အစာတောက်၊ဖျက်ပျော်သီး၊လိမ္မော်သီး၊အာလူး၊ငါ၊အသား၊နှုတ်။ရှောင်ရမ်းတဲ့အစာတောက်တွေကတော့အရက်၊စာ၊ကော်ဖီတွေပဲဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့လိမ္ဆက်ဆံပေါ်မိန်ကလေးတွေကြိုက်အောင်ဆိုပြီးဂေါလီထည့်ခြင်းနဲ့ကြီးစီထိုးခြင်းအကြောင်းတင်ဆက်ပေးကြပါမယ်။တဘာဝတိုင်းလုံရတဲ့အရာတာကိုအားမရလို့ဒီလိုတွေဖန်တီးလုံမှုမဲဆိုဘာရီတီထားတယ်လဲပြောပြခြင်းပါတယ်။မိန်းကလေးတွေကိုတာယာမှုပေးခြင်းလို့ဆိုပြီးရှင်တို့ပစ္စည်းကိုစေထိုးမယ်ဂေါလီထည့်မယ်ဆိုရင်ဘာရီအရင်တိထားတဲ့တယ်လဲဆိုတာပြောပြပေးသွားမှာပါနော်ဆက်ဆံပေါ်မိန်းကလေးကိုဆွဲလန်းစေချင်တာနဲ့လိန်တန်ကိုကြီးအောင်စေထိုးတဲ့မလားဂေါလီထည့်မလားအရင်လေးနာကြရအောင်ရှင်ကြီးစေထိုးခြင်းဂေါလီထည့်ခြင်းကျမတို့နိုင်ငံအပါဝင်အာရှနိုင်ငံတော်တော်များများမှာကျမ်းမာရေးအသိပညာအရန်နေလို့နာကြောင်းဒီလိုကိစ္စမျိုးတွေကိုကြောက်ရကောင်းမှလည်းမသိတော့ဘူးဘာရီနောက်ဆက်တွေဆက်ဖြစ်နာနိုင်လဲဆိုတာဂယုလည်းမဆိုင်နိုင်တော့ပါဘူးအဲဒီတော့ကိုယ့်ရဲ့လိန်တန်ကြီးစီဖို့သဘောမမဟုတ်တဲ့စီလင်ကို first lane own စီစာဟာတွေကိုဆရာဝန်နဲ့မတိုင်မီပဲကိုပါတာအတိအမိနဲ့စီးမီတို့သဘောထိုးတက်ကြပါရဲ့အန်ဒီရဲ့အရန်များပါရင်တော့ပြီးပါမှဆိုရင်ဆရာဝန်များကိုတိုင်ထိုးပေးရတော့တပတ်တိတိစေစစ်ချက်ယူပြီးမှထိုးပေးရပါကဲကြီးကျင်လို့လို့လိန်တန်ကြီးစီတော့ထိုးလိုက်ပြီအဲ့လိုထိုးပြီးသွားတော့ဘာဖြစ်သွားလဲ။ဘာဖြစ်သွားလဲဆိုတော့ကြီးလာပါတယ်။ဒါပေမဲ့အချိန်တိုင်းတာတစ်ခုထိဒီပစ္စည်းဟာလိန်အင်္ဂါကိုကြီးထွားစေရပါ။သဘောမမဟုတ်တဲ့ပစ္စည်းတွေကိုထိုးသွင်းထားတာဖြစ်တဲ့အတွက်အချိန်ကြာလာတာနဲ့အမျှလိန်တန်းအတွင်းမှာရှိတဲ့တ िश ူးတွေဟာဒီပစ္စည်းတွေနဲ့ဓာတ်ပြူပြီးထင်မထားတဲ့နောက်ဆက်တွဲစိုးကျိုးတွေကိုဖြစ်ပေါ်လာစေပါတယ်။ကြောက်စရာကြီးပါရှင်။ကြီးစီထိုးပြီးနောက်ကြုံလာရမယ့်ပြဿနာတွေလည်းရှိပါတယ်နော်။ဘာရီလေးလေ့လာကြည့်ရအောင်။ရှင်တို့ယောက်ျားလေးတွေကလူငယ်တဘာဝယောက်ျားလေးနဲ့ဖြစ်ပြန်တော့လက်ရဲစင်ရရှိကြရဲ့ကြီးရင်ပြီးရောဆိုတဲ့စိတ်နဲ့အချင်းချင်းပူပေါင်းပြီးထိုးကြရဲ့အရာရီရဲ့နောက်ဆက်တွေစူးကြိုးတွေကတော့လိန်တန်အေးပြားနောက်လန်ဆွဲလို့မရတော့တာစီးသွားရခတ်သွားတာစီလန်ချောင်းပိတ်သွားတာစေးထိုးထားတဲ့နေရာကဓမ္မတဲ့ဖြစ်ပြီးဖောယောင်လာတာအနာဖြစ်ပြီးပြည်ရီယိုစိတ်လာတာမှုတ်တက်ပြီးတော့အကွက်တွေထလာတာလိန်အင်္ဂါကပုတ်ဆော်လန်လာတော့လိန်တန်ရဲ့ပုံမှန်လုံးပတ်လို့မဟုတ်တော့ဘဲကွက်ကြီးကွက်သေးဖြစ်လာတာလိန်တန်ကအထဲကိုတိုးဝင်ပြီးကြုံသွားတာဆေးထိုးထားတဲ့နေရာမှာခဲပြီးအမအကျိတ်ကိုဖြစ်တာအစားရှိရပြီးဖြစ်လာနိုင်ပါတယ်ဒါဆိုရင်
ဒီအခြေအနေတွေဟာစိုးရိမ်ရလားစက်ကြည့်ရအောင်ကံကောင်းတဲ့အခြေအနေမှာပြောရမယ်ဆိုရင်လက္ခဏာပြကားစားအချိန်မျိုးမှာတိတိကျင်ဆရာဝန်နဲ့တွားပြမယ်ဆိုရင်ကိုယ်လည်းငါတွေထိုးထည့်ထားတဲ့ဖြစ်စည်းကိုချစ်ထုတ်လိုက်ရင်လည်းပျောက်သွားနိုင်ပါတယ်ကံမကောင်းတဲ့အခြေအနေမျိုးမှာလိန်တန်တစ်ခုလုံးအရင်ကနေဖြတ်ထုတ်ပြစ်လိုက်ရတဲ့အထိစိုးသွားနိုင်ပါတယ်ဒါကြောင့်ကြီးစည်းထိုးတာမျိုးတွေမလုပ်ရင်တော့အကောင်းဆုံးပါပဲနောက်တစ်ခါခေါ်လီထဲတာဂေါ်လီထဲရဲ့ဆိုတာလေထုံနီးတူပါပဲသဘာဝမဟုတ်တဲ့တတ်ထူပစ္စည်းတွေဟာလိန်အင်္ကာရဲ့မှာအချိန်အကြာကြီးရှိနေတဲ့အခါဒါရီကအစိတ်တောက်ဖြစ်စေပြီးလိန်အင်္ကာရဲ့လုံဆောင်ရည်ကိုတွားပြီးထိခိုက်စေပါတယ်ဥပမာကောင်းစွာမထောင်မနိုင်တော့တာတဏျာရဲ့မှာရောင်ပြီးသွေးခဲတယ်လို့ဖြစ်နေရသွေးကောင်းစွာလဲပတ်နိုင်ခြင်းမရှိတော့တာတွေဖြစ်နိုင်ပါတယ်ဒါကြောင့်ရှင်တို့သိထားရမှာကလိန်ဆက်ဆံမှုအတွက်လိန်တန်းအရွယ်အစားကဘလောက်အရေးပါလဲဆိုတာပါဒီနေ့အဖြစ်ဒေပြောရရင်လီးကြီးမှကျမတို့ကကြိုက်တာလားအကြီးကြီးနဲ့အလုတ်ခံရမှအရသာရှိရလားမိကလေးအများစုအတွက်တော့အရွယ်အစားကြီးတာရှိရကအတိအကျမကြပါဘူးဒါဟာရှင်တို့အမျိုးသားတွေမှာကိုယ့်ဘာသာဖြစ်နေတဲ့စိတ်မလုံခြုံမှုတစ်မျိုးပါပဲယောက်ျားတစ်ယောက်အနေနဲ့ရှင်တို့ထောင်မနိုင်စွာကိုထိန်းထားနိုင်တယ်ကြကြတောင်းနိုင်တယ်တက်လုံကောင်းတယ်ကြကြလူနိုင်တယ်တုတ်ခွမမြတ်အောင်အာယုံစုစည်းထားနိုင်တယ်ကိုယ့်ဖို့ရဲ့လူရင်းဆန္ဒကိုဖြည့်ဆည်းပေးနိုင်တယ်မင်းကလေးတွေပြီးရဲ့အထိလုပ်ပေးနိုင်တယ်။နှစ်ဦးလုံးကာမဆန္ဒအထုတ်ထည့်ရောက်စေဖို့ဆွမ်းဆောင်နိုင်ရဲ့ဆိုရင်လိမ္မုကိစ္စမှာဆွမ်းဆောင်နိုင်တဲ့ယောက်ျားတယောက်လို့တတ်မှတ်လို့ရပါတယ်။အကယ်လို့သာထောင်မှတ်နေချိန်မှာသုံးလမအောက်ရောက်နေပြီဆိုရင်တော့ကိုယ်သဘောနဲ့ကိုယ်ကြီးစည်းတွေရှောက်ထိုးထားချက်ဆရာမင်းနဲ့တေးချတိုင်းမင်းဆွေးနွေးကြည့်တတ်ပါတယ်။ဒီတော့အပေါင်းအသင်းစကားနားယောင်ပြီးကြီးစည်းတွေရှောက်ထိုးတာမျိုးမလုပ်ဖို့နောက်ဆုံးအနေနဲ့ထပ်ပြီးအကြံပေးလိုက်ချင်ပါတယ်။နောက်ဆက်တွဲစိုးကျိုးကတော့လိန်တန်းရေးပြနောက်လန်ဆွဲလို့မရတော့တာစီးသွားရခတ်သွားတာစီလံချောင်းပိတ်သွားတာဆေးထိုးထားတဲ့နေရာကဓမ္မတဲ့ဖြစ်ပြီးဖောရောင်လာတာအနာဖြစ်ပြီးပြည်ွေယူဆိတ်လာတာမှုတ်တက်ပြီးတော့အကွက်တွေထလာတာလိန်အင်္ကာကပုတ်စော်နှမ်းလာတာလိန်တန်းရဲ့ပုံမှန်လုံးပတ်လို့မဟုတ်တော့ပဲကွက်ကြီးကွက်သေးဖြစ်လာတာလိန်တန်းကအထဲကိုတူဝင်ပြီးကျုံသွားတာဆေးထိုးထားတဲ့နေရာမှာခဲပြီးမမအကျိတ်လိုဖြစ်တာအဆရှိရာတွေဖြစ်လာနိုင်ပါတယ်ဒါကြောင့်တခြားလူတိုင်းလောက်တိုင်းလိုက်လို့ရင်ဒုက္ခဖြစ်လာတဲ့အခါအားလုံးအတူတူခံရတော့မှာပါ။ဖွာဘတ်တော်ဆိုတာမွေးရပါသဘာဝအတိုင်းထားတာကအကောင်းဆုံးပါပဲ။တခဏตายရဖို့အတွက်တဘဝအလုံးအဆုံးရှုံးခံလိုက်ရတော့မယ့်အဖြစ်ကိုရွေးချယ်မလား။ရှောင်ကျင်မလားဆိုတာကတော့ကိုယ်ဆုံးဖြတ်ချက်နဲ့သာဆိုင်သွားပါပြီရှင်။ဗီဒီယိုလေးကိုအဆုံးထိနားထောင်ပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်။ကျွန်တော်ရဲ့ channel ကနေအခုလိုမျိုးကျမရင်းနဲ့သက်ဆိုင်တဲ့ဘဝတုတ္တရတွေကိုအမြဲတမ်းတင်ဆက်ပေးနေရဖြစ်တဲ့အတွက်ကျမတို့ရဲ့ channel လေးကို like and subscribe လေးပြုလုပ်ပေးထားပါအောင်နော်